တော်လိုက်တာကသမီးတက်ကသူပါအမေဂျီဇာဂျီဇတ်ကကြားအကုန်ပြီးတော့မှာဒလောက်စွတ်တာကောင်းတဲ့ကလေးနှစ်ယောက်ကိုဂျီဇတ်ကအဲ့ဒါပြီးတော့မှာ I'm more mode ရောအတူတူဆော့တာရောပြီးအာမင်ပြောအာမင်အာမင်